โอเคอารมณ์ไม่เป็นครับเนี่ยจารย์เราสเครีทอสเรซีซั่นนี้ก็นี่เปลี่ยนเลยจูดไล่ไปครับเนี่ยจารย์เราซีซั่นนี้มาโซลูชั่นเนาะเพจจ้าท่าได้เอเด2อูเลยยောက်ชิลุနေไปครับเนี่ยว้าวมิงลาบามิงลาบาไม่ยอมจะมิงลาบามิงลาบากูครับบอลลงอากาศาโฉดเดปริตัตติอารมณ์อ่ะดีกษาสมาเนี่ยกูไม่ตีไอ้หลูก็ไม่ชิบาครับเนี่ยอะแล้วกูอองฮู้อ่ะကျွန်တော်ဟိုငငယ်တဲ့ကငယ်တော့ဟိုအရင်ကြီးတော့မကွာဘူးပေါ့နော်ကျွန်တော်လည်းဆိုတတ်တော့အရင်ကြီးတော့မကွာဘူးဒါပေမဲ့ကျွန်တော်ငငယ်လေးတဲ့ကအဲ့လိုအားကြခဲ့ရတဲ့လေပြင်းကိုသမားဟာနော်အခုအဲကိုအောင်ဦးနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းတော့ပြန်ပြောရမယ်ဆိုလို့ရှိရင်တော့1999ကနေ2009အထိကိုဘန်နာကွန်ဘန်နာကွန်ဟုတ်ကဲ့အရင်ကိုအောင်တို့အဲ့ခေတ်တုန်းကဆိုလို့ရှိရင်ဘန်နာကွန်အတင်းကတော်တော်ဟုတ်ကဲ့ဟိုဘယ်လိုပြောရမလဲအရင်ကစားသမားတော်တော်များများကစားခြင်းနဲ့ဟုတ်ကဲ့ကစားသမားကောင်းတွေရှိရတယ်ကစားသမားကောင်းတွေတော်တော်များများရှိရတယ်အတင်းเนาะပြီးတော့အဲဘန်နာကွန်အတင်းကနေ2009ကနေ2010အထိကိုရန်ကုန်ယူနိုက်တက်မှာဟုတ်ကဲ့အဲ့မှာလဲဟွာအတင်းကောင်းတော့အတင်းကောင်းတော့ဘန်နာကွန်မှာဘန်နာကွန်မှာတော့စုမင်းမင်းကိုမျိုးလိုက်ဟုတ်ဟုတ်ဟုတ်အဲ့ဒါရန်ကုန်ယူနိုက်တက်ရောက်ပြီးတော့အဲလေရွေးစင်အတင်းမှာရောအတင်းကောင်းတော့အနေနဲ့လေရွေးစင်မှာတော့အတင်းကောင်းတော့နာမည်စကားပါဘူးဟွာ1999ကနေ2010အထိကစားတာပေါ့ဟုတ်ဟောအဲ့မှာကျတော့ကိုတည်တတ်မယ်ကိုတည်တတ်မယ်ဟုတ်ဟုတ်အခုအဓိကဒါကတော့ကိုရဲ့ဖြတ်တန်းလာတဲ့ဒီဘောလုံးသမားတစ်ယောက်ဟိုလှုပ်ရှားမှုလေးပေါ့နော်လှုပ်ရှားမှု ice guys ကဟိုဟိုတော်တော်များများကျွန်တော်တို့ဒီနောက်ပိုင်းလူတွေရောပြီးတော့ကစားသမားတော်တော်များများကပရင် ice ဆိုခေါ်တယ်နော်ဘာလို့ခေါ်တာကမဟုတ်လို့မျိုးကျွန်တော်အဲ့လိုတချင်းတစ်ပုတ်ကိုနားထောင်နေနေပဲအဲ့လိုမောင်ရီခဲဆိုတဲ့စာသားကြိုက်လို့ကပရိအိုက်ဆိုပြီးပြည့်ဖြစ်တာဟုတ်ဟုတ်ဟုတ်အကိုကကျတော့စကစားရဲရအဲ့လိုမျိုးအဲအသိန်းကောင်းဆောင်အနေနဲ့စကစားလာမဟုတ်ပြကျွန်တော်ကဟိုအပျော်တန်းအသိန်းတွေမှာကစားရဲပြီးမှကျွန်တော်2009မှာရန်ကုန်လိုက်တက်ကိုကျွန်တော်ကလာရွေးခံရတာဟုတ်အဲ့တပတ်လောက်စမ်းသပ်ခံပြီးမှကျွန်တော်ကစာချုပ်ချုပ်အဲ့မှာကျွန်တော်ရန်ကုန်လိုက်တက်ကို2009မှာစာချုပ်တာပေါ့ကိုအောင်ဦးတို့နဲ့ဟုတ်ဟောအဲ့ဆို2ယောက်စလုံးကရန်ကုန်ယူနိုက်တက်ကကစားသမားဟောင်းနေပြီပဲပြီးတော့လေးစင်ကစားသမားဟောင်းနေပြီပဲဟုတ်ကိုအဲ့ဆိုအခုဟိုကနေအသိန်းကနေနာနိုင်လိုက်တယ်ကျွန်တော်က2020မှာတော့ဘလုံးမဘောကနားလိုက်တယ်အခုတော့ကျွန်တော်ဒီပြလမ်းကိုကူးနေတယ်အဲကျွန်တော်တို့ကန်တဲ့အချိန်မှာအကူကကိုပေါင်းကကျွန်တော်တို့ရန်ကုန်လိုက်တဲ့အတင်းကောင်းဆောင်ကိုကျွန်တော်ကတော့ဂျူနီယာပေါ့သူတို့ကစီနီယာပေါ့သူမရှိတဲ့နောက်ပိုင်း2010မှာသူတို့ဝန်ကြီးဌာနပြန်ခေါ်လို့သူအလုပ်တွေပြန်ဝင်သွားတဲ့အချိန်မှာကျွန်တော်တို့ကလေပြင်းစင်ပါတာဟာကျွန်တော်တို့ရဲ့စီနီယာအကူပေါ့ဟောအဲ့ဒါလေပြင်းစင်မှာနောက်မှရွေးခံရတာရန်ကုန်တက်မှာအရင်ကစားအရင်ကစားတော့ကျွန်တော်တို့ဩဟုတ်ဟုတ်ဟုတ်အဲ့ဒါဆိုလို့ရှိရင်နှစ်ယောက်စလုံးကအတူတူရောအဲ့လိုပွဲတော်များများဆုံးခဲ့ဘူးလေ။ဒါပေမဲ့ကျွန်တော်နဲ့အကိုနဲ့ကတိတ်မကစားပြလိုက်ဘူး။တိတ်မကစားပြလိုက်ဘူး။သူတို့ကတော့နာမည်ကြီးတဲ့ချိန်မှာသူတို့ကစတာ။ကျွန်တော်ကစားမစားတက်လာ။ဟုတ်ကဲ့။တိတ်တော့ပွဲအများကြီးတော့သူကမကစားလိုက်ရအောင်။ဟုတ်ကဲ့ဟုတ်ကဲ့။လေးဝင်းစင်တင်းမအောင်ဆုံးဘူးလား။လေးဝင်းစင်တင်းမကတော့ဆုံတော့ဆုံလိုက်တယ်ဒါပေမဲ့မကစားလိုက်ရအောင်။ဟုတ်။အပြစ်တက်လူစင်းတော့ပါတယ်။ဒါပေမဲ့တွဲမကစားလိုက်ရအောင်။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့။အဲ့လိုမျိုးတော့ရှိရအောင်။ဟုတ်ဟုတ်။ဒါကတော့ကျွန်တော်တို့ရဲ့တကယ်လေးဝင်းစင်ကစားသမားဟောင်းနှစ်ယောက်ရဲ့အကြောင်းလေးကိုနည်းနည်းလေးပြန်ပြီးတော့နှွေးပြတာဖြစ်ပါတယ်ခင်ဗျာ။အခုအဓိကကတော့ကျွန်တော်ရဲ့ဒီ Scary Talk ဆိုတဲ့အစီအစဉ်လေးရဲ့အဓိကအကြောင်းအရာဖြစ်တဲ့အကြောင်းအရာလေးတွေကိုအခုမှကျွန်တော်တို့ကစပြီးတော့ပြောမှာဖြစ်ပါတယ်ခင်ဗျာအကိုတို့ကိုrequest လုပ်ချင်တာကအဓိကကျွန်တော်တို့ရဲ့ဒီ scary talk အစီအစဉ်လေးကကြတော့အဲဒီနာနာဘဝရင်းနဲ့ပတ်သက်ပြီးတော့တဘာဝလုံးဖြစ်ရဆန်းနေပြီးတော့ကိုမမြင်သိမမြင်အပ်တဲ့အဲတချို့သောထူးဆန်းတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ကဟိုဆွေးနွေးရဲ့အစီအစဉ်လေးပေါ့နော်အစီအစဉ်လေးဆိုအကိုကလူကြီးဆိုအကိုပဲအရင်မေးရမှာပေါ့အကိုအဲ့လိုငငယ်ဒီကစားသမားတစ်ယောက်မှာလေကဘာပြောပြိုင်ပွဲတွေကမျိုးစုံရှိတဲ့အခါကျတော့အနေတွေသွားတာလည်းရှိတယ်ပြပခီးစဉ်လည်းရှိတယ်နောက်ပြီးတော့ကိုယ့်ရဲ့ဒီလေပြင်းစဉ်အသင်းမှာဖြစ်ဖြစ်ရန်ကုန်ယူနိုက်တက်အသင်းမှာဖြစ်ဖြစ်ဒီအရင်ဘန်နာကွန်မှာဖြစ်ဖြစ်ကစားခဲ့တဲ့တစ်ယောက်လုံးမှာအဲ့လိုဒီနာနာဘဝကြီးနဲ့ပတ်သက်ပြီးတော့ကြုံခဲ့ရတဲ့ဟာမျိုးလေးရှိဟိုလူပြောရမလဲဒီသက်15နှစ်ယောက်16နှစ်ယောက်ဒီတိုင်းနဲ့ပြည်နယ်ပေါ့เจ้านี่ကျွန်တော်တို့เจ้าသားဘုရားတွေအဲမှာကမ့်တွင်းတဲ့ချိန်ကတော့เจ้าသားတွေစုပြီးတော့အဲ့လိုဘယ်လိုခေါ်လဲတရေခေါ်တဲ့နေစော့ကြတာပေါ့နော်ဆိုတော့ကျွန်တော်တို့စိန်ကျုံးเจ้าပါပေါ့အဲ့လိုဟိုမှာတငယ်ချင်းတွေကအမေသားတွေယူတာရဲ့ညကြရင်ပြီးအဲ့စာသင်ခန်းတွေကခုံနေပေါ်မှာတင်နေပြီးရင်စုပြီးတော့အဲ့ခုံလက်ကူမထီးဘူးပေါ့ဒီလိုလက်ကူအပေါ်တင်နေရတယ်တကယ်ခုံရက်အပေါ်တက်လာတာအဲ့တော့ပြေးပြီလေကြောက်တာပေါ့တရားအဲ့လိုမျိုးလေးပေါ့ခဏခဏတော့ဘယ်လိုစော့ကြလဲငင်းရအခုနောက်ပိုင်းတော့တိတ်အဲ့ရောခလီမုတ်တော့တိမစော့ဖြစ်တော့ guys ကအဲ့ဒီကြုံလာကျွန်တော်ကတော့အဲ့ငယ်ဘဝမှာကျွန်တော်ကအဲ့ရောင်တိုင်းလောက်ပဲကျွန်တော်တို့ဒေတာပုံလုံးကကန့်မှုမှာ
အဲ့လိုမျိုးအကောင်လိုက်တော့မမြင်ဘူးပြအဲ့လိုအရေးကြီးတယ်ဆိုရင်ရှေးတယ်မြင်နေတော့တခါမြင်ဘူးဒါပေမဲ့မြင်ပြီးဆိုတော့ကျွန်တော်ကလေးကိုကြီးလာကျွန်တော်အဲ့ကလို့ဟိုတိုက်လက်သွားရင်တော့ပျောက်တယ်မသွားရင်တကယ်ကြီးနှိုးရအောင်ထားအောင်မြင်ဘာကြောင့်လဲကြောက်တာမဟုတ်ဘူးပျောက်တယ်သွားဆေးချောက်ချလို့အဲ့လိုမျိုးတယောက်ပေါ်ခေါ်ပြီးမှနှစ်ယောက်တူသွားအဲ့လိုမျိုးငယ်ဘွားမှာလည်းအဲ့လိုကြောက်စရာတွေရောရှိပါဘူးကျွန်တော်လည်းအဲကျွန်တော်တီးရတဲ့လောက်ကတော့အဲ့လိုမျိုးတော်တော်များများတော့အဲ့လိုမျိုးဟိုမြဝါးတဲ့နေကြီးမြင်ရတာတော့ရှားတယ်လीเนาะတော်တော်များများအဲ့လိုဝိုက်ပြောဆိုလို့အရေးတွေပြရတယ်ပြီးွားချင်းအတိအတန်နောက်တချို့နည်းနည်းအဲ့လိုဂျမ်းတဲ့လူတွေဆိုလို့ရှိရင်သူကအဲ့လိုပစ္စည်းတွေရွှေ့တာအဲ့လိုဝုံနိုင်ကျဲပြီးတော့အဲ့လိုမျိုးကိစ္စမျိုးလေးတော့ရှိရပါတော့အဲ့တော့အဲ့တရေချီရဆိုတဲ့ဟာကိုတပိုးနဲ့ရောက်ရုံလာဟိုဒါတော့ဒါတော့တဘာဝလို့ရှိရရှိမှာဟုတ်လို့သူမကျွမ်းလွတ်တဲ့လူတွေရှိတာဟုတ်ရှိမှာသူကဒီဆုံးမှာမင်းလည်းတမတို့အစွမ်းလမ်းကြောင့်ရှိနေတဲ့လူတွေရှိရှိအဲ့တော့အဲ့ဟိုကိုရောက်လို့ကိုရဲ့အပြုမှုဟိုဘယ်လိုလဲမကြိုက်နှစ်သက်လို့ဟိုပြတယ်ပြမှာပါအဒါကတော့ဟိုတရားရံကံတော့ပြောရင်တော့ရှိတော့တယ်ဗျဒီကျွန်တော်ဒီကတော့နာနာပါဝါအရင်ကိုအဲ့ဒီဆိုတာဟိုအဆောင်နေပါရင်မှလည်းကြုံနေဘူးရယ်ဆိုတော့ကိုရင်အရှိစီနေရတွေကရောဒီနေရာမှာဒီလိုမျိုးကြီးရှိရယ်ဆိုတော့အဲ့လိုမျိုးတို့ပြောဘူးလားအေးအဲ့လိုစော့ကြလို့ကျွန်တော်လည်းလိုက်စော့လိုက်စော့တာဟုတ်လိုက်စော့တကယ်ဗျအဲ့ခုနေပါတကယ်လုပ်တာဟုတ်ပြေးတာဗောမေးရပြီးတော့အဲ့နောက်ဆက်တွေကဘာတွေထက်နောက်ဆက်တွေကဘာဖြစ်လဲဆိုတော့အဲ့နောက်ဆက်တွေကကြောက်တာပေါ့ကြောက်အဲ့ခံမသွားရတော့ဘူးဟာပြီးတော့ကိုပေါ့ AACC 8ဒီရမလားဆိုတကယ်ကြီးနဲ့လာပြီးအောက်ကနေ6နောက်ကိုလာဆွဲလိုက်ပါလာအဲ့ပါပူဆိုးသွားတယ်တကြလုံးအိတ်လို့မရတော့တာဟာထပ်ပြီးတော့သူတို့ဟိုဒီကိုအဲ့လိုသွားဆော့ခဲ့တယ်ကိုခေါ်ခဲ့တဲ့သူကတော့ကိုပါနောက်ချက်မှာတော့မပြီးဘူးတကယ်ချင်းချင်းပဲအဲ့လိုကိုပြီးတော့တော့ခလိုက်ပြရပေါ့ဟုတ်ဟုတ်အဲပြီးတော့ဒီကိုအဲတကယ်ချင်းမိတ်ဆွေဒါမှမဟုတ်ကိုရဲ့ဒီအတိုင်းဝိုင်းပေါ့နော်ဒီပောင်ဝင်းကျင်မှာရောအဲ့လိုမျိုးအဲတရေပုကတ်တာတို့ပေါ့အဲ့လိုမျိုးရောကြုံဘူးလားတွေ့ဘူးပါလေအဲ့ဒီကတော့ဟိုခလေးဒီကျွန်တော်များများကျွန်တော်လုပ်ငန်းမှာလဲလို့ပေါ့ခလေးဒီဟိုဝင်ပူးတယ်ဝင်ကတ်တယ်ဟိုခဏခဏတွေ့ဘူးပါလေအဲ့တော့ကျွန်တော်လည်းဟိုတက်ဆိုင်ရာဖုန်းကြီးပဲပင့်ပတ်ပြီးတော့မိတ္တရရော့ဟိုမိတ္တာများအပေးဝေးဒီလိုနဲ့လုပ်ခဲ့ရတာကိုယ့်ကိုကြုံဘူးလားကျွန်တော်အဲ့လိုမျိုးတော့ကျွန်တော်ပြောရမှာတော့ဒီအသက်ရွယ်ဒီတခါမှမတွေ့ဘူးအဲ့လိုမျိုးများကိုပူကတ်တာတော့ဘုံမျိုးစီမှာတခါမှမမြင်ဘူးဒါပေမဲ့အဲ့လိုသူများကြားတာပြောတာတွေတော့ဟိုကြားဘူးတာပေါ့သူကတော့ဟိုဘလို့ဖြစ်ဖြစ်တယောက်တည်းနေရင်တော့တူတူကိုဖြစ်စိတ်ချောက်ချတာပဲဗျသူကတယောက်တည်းတော့နေလို့မရတော့ချိန်သေးတယ်ဘယ်နေရာရောက်ရောက်ပေါ့ကြောက်တယ်လားကြောက်တယ်လားကြောက်တယ်တော့ကြောက်တယ်တော့ကျွန်တော်တော့ကိုကိုမသိတဲ့နေရာရောက်တယ်ဟိုတယ်တဲ့တယောက်တည်းနေနေရာစိမ်းဆိုရင်တော့တယောက်တည်းနေကြည့်တယောက်တည်းနေကြည့်လူလူလေးဟိုရေနံလေးနည်းနည်းကြာတာဆိုစိတ်ထဲမှာတယောက်တည်းနေလူလူသူကလူစိတ်ရောက်ကချောက်ချနေတာလို့ပြောမယ်ဆိုအမှန်တမ်းပြောရင်ဒီနေ့တော့ကြောက်တတ်တာဟိုနေရာသေးရမှာတော့နည်းနည်းများတော့ဆိုရင်ကြောက်ရရှိရအောင်เนาะအဲ့လိုအဲသူများဟိုအကိုကကြတော့သူများအဲ့လိုပူကတ်တာကြီးပဲလေကြုံမှုတဲ့ခါကျတော့ငါ့ဟိုသူတို့ရေလာပူကတ်ရင်ဟောဆိုရယ်စိတ်မျိုးရောအဲ့လိုဝင်ဘူးလားအဲ့ဒါတော့တွေးဘူးပါလေဘယ်ချိန်ဝင်လာမလဲဆိုတော့ကိုကမသိဘူးလေဘာဖြစ်သွားမလဲဆိုတော့ကိုလည်းမသိဘူးဝင်လာလို့ရှိရင်သိမှာမဟုတ်ဘူးဒါကကြိုးရောစဉ်းစားဘူးလားငါတို့ငါ့ဟိုများဟုတ်ပါဝင်လာခဲ့လို့ရှိရင်ငါဘလို့ပြန်တုံ့ပြန်ရမလဲဆိုရက်အတွေ့ရောဝင်ခဲ့ဘူးလားအဲ့တော့ဝင်ကြမှာပဲဒီမတွေ့တာမတွေ့ရောမတွေ့ဘူးပေါ့နော်ဒါပေမဲ့အဲ့ဒါလည်းဟိုဖြစ်တော့ဖြစ်ခဲ့ကိစ္စပါနော်ဒါပေမဲ့ကိုတင်ဒါဒီကိစ္စတွေဆိုတော့တွေ့လို့ကောင်းတဲ့ရမှာမဟုတ်ဘူးတန်တရားကိုပြက်တာတန်တရားနင့်ကြနေရဲ့ကန်ဆာတာကြနေအဲ့ဒီအဲ့လိုမျိုးပေါ့ဝိဖြစ်နေတဲ့အချိန်မျိုးတော့ဝင်ကောင်းဝင်နိုင်တာပေါ့ဟုတ်ပါဘူးဖရာတရားလီမြဲမယ်ဘာဖြစ်မယ်ဆိုတော့နေမှာပုံမှန်အပြင်တော့ဒီလိုမျိုးအဆောင်တို့ပါလို့ဆိုတော့ယောက်ျားလေးတွေပဲစုနေတဲ့အခါကျတော့ပူဆူတာပေါ့တည့်ရတိုင်းပဲနော်အဲဒီရဲ့ကြောက်တယ်ယောက်ျားလေးတွေအဲ့လိုလျှောက်ပြောတယ်ပြီးရင်ချင်းချင်းစားချင်နောက်ချင်တဲ့စိတ်နဲ့တမင်တကာဟိုဟန်ဆောင်ပြီးတော့ရုပ်ရှင်ရိုက်တဲ့ဟာကြီးလည်းရှိချင်းလည်းရှိမှာပေါ့နော်အဲ့တော့ကောင်းတယ်ပို့ဒီဘက်အဆောင်မနေရဲဘုဘက်မှာအဆောင်သုံးသက်ဆောင်ရရှိရအဆောင်လုံးမှာတရားမှမရှိဘူးအဲ့ဒီအဆောင်ဒီဘက်အောက်ကလေကတက်သွားပြီးတော့ဘုဘက်ကပြန်ပြီးစိတ်လာလို့ရှိရင်ငါးဆောင်ပြီးမယ်တသိမ့်ပြီးမယ်ပေါ့မင်းလျှောက်ရလာပါလေဘာလို့မလျှောက်ရရပါလဲသိမလားအဲ့လိုစိတ်ကိုလျှောက်တာရှောက်တော့ကိုလေတတိကိုဖြစ်လို့သာတော့လျှောက်တာလူမရှိတက်ပြီးအောက်ကစင်းနေစင်းတော့အဲ့ဒီအောက်ဆုံးချက်အခမ်းပါဗျာအဲ့ဒီအာကရင်မောင်းကလေးရှဲလေးဆိုရှိသူအဲ့နေရာဘူးမသိဘူးအဲ့မှာကိုကစင်းလို့မှသူကတကားဖွင့်လိုက်တဲ့အချိန်လက်မင်းတယောက်လုံးဘယ်လိုကြီးလဲသူသူလဲအော်ကိုလဲအော်သူလဲအော်ကိုလဲအော်ဆိုတော့ဘိုးဘကကြည့်နေတဲ့ရန်ပိုင်လို့အဆူကလည်းသူတို့ကထားတော့လားကိုတိုက်ဆိုင်မှုလေးတွေပါအဲ့လိုလေးတော့ပြောခဲ့ဘူးလားပေါ့ဇာသမဘုရားသူကလည်းတော့စားတယ်ဘယ်သူမှမသွားတဲ့နေရာပေါ့သူကသွားအိတ်နေရတယ်ညမကြီးကိုအေးအဲ့လိုအခုပြည်ပခီးစင်တယ်မှာအဲ့လိုမျိုးကြုံဘူးလား
ကျွန်တော်တို့လည်းကျွန်တော်တို့လည်းကျွန်တော်တို့လည်းတောင်းကြည့်တယ်ကျွန်တော်တို့ပြီးခဲ့တဲ့2018လာမှဒီအဲကမ္ဘာ့ဗလာချေစပွဲအိန္ဒိယနဲ့တခြားမြို့တွေကလည်းဂိုရာဆိုတဲ့မြို့ကိုခေါ်သွားတာအဲ training queen နဲ့အဲတဲတဲ့ hotel နဲ့တနိုင်ကြအဲ့မှာဗျာအဲ hotel ကောင်းတာကောင်းပါလေချောင်းသာကန်းစက်မှတာတရားမှမရှိဘူးကျွန်တော်တို့လူ25ယောက်နဲ့နီးပြပွဲရတယ်အဲ့ဒါဒီလေရွေးတဲ့နေအဲ့အဲ့တင်းနဲ့အဲ့ဝန်ထမ်းတွေပဲရှိကိုကအဲ့တဲ့နဲ့ရောင်မင်းကြီးအကြီးကြီးတွေဗျာနင်းရောအေးရတယ်အဲ့ကောင်ကညပြန်မလန်သေးဘူးဆိုကိုကတယောက်တည်းမအေးရဲအဲ့ကောင်ပြန်လာမယ့်အချိန်ထိတတ်ထိုင်ဆောင်တယ်ဘေးရတယ်အဲ့ကောင်ပြန်လာအောင်ညတော့ပကောင်းမှအဲ့ကောင်တယောက်တည်းမနေရဲဟာအော်လူစိတ်ချောက်တာပါညာစိတ်ချောက်ကြဒီကောကိုနေအကုန်လုံးကြောက်နေတော့ကြောက်တယ်မှန်းသိလိုက်အဲ့ညောင်မင်းတော့မပိုးအောင်နေသေးတာပစိုးကြောအဲ့ကောင်ရှောက်လာပြီဆိုဟုတ်ဆိုဗျာအကုန်ထအော်လာဗျာဟောအဲ့လိုမျိုးပေါ့စတာတကယ်ရှိကျင်လည်းရှိမရှိမလို့ကိုစိတ်ကောကချောက်ချမ်းပေါ်မနေ့ဆိုရင်လည်းကြည့်လိုက်ရင်ညောင်မီးကြီးလေကြီးညောင်မီးနေဆိုတာကျွန်တော်ဒီမှာတွေ့ဘူးလေညောင်မီးတွေပိုကြီးတယ်အိန္ဒိယအကြီးကြီးတကယ်ကြောက်ဖို့ကောင်းအိန္ဒိယဘလူးမာလည်းရှိတယ်အိန္ဒိယမှာအဲ့လိုမျိုးကြီးပေါ်တယ်နော်မဟုတ်အိန္ဒိယလိုတော့မဟုတ်မလေးမှာလည်းအဲ့လိုမျိုးဟာရှိရနော်မလေးတို့အင်ဒိုတို့မှာလည်းအဲ့လိုဒီနာနာဒီဖြစ်ရဆန်းနေနေပတ်တယ်ကျွန်တော်နေရဆိုအင်္ဂလိပ်ရှာဆုံးသားတို့ပဲနော်နည်းနည်းဟုတ်တယ်အင်ဒိုတို့မလေးတို့ကအရန်နဲ့အရန်နဲ့မကြီးရလေအစ်တခုနောက်ပိုင်းမှသာယိုရီယာဒီ horror movie တွေနဲ့ပတ်သက်ပြီးတရားနာမယ်ကြီးလာရင်ကျွန်တော်ငငယ်တော့ဆိုမလေးဆုံးကားမလေးဆုံးကားအင်ဒိုဆုံးကားကအရန်ခက်စားတယ်ကြီးဆိုတော့သွားတဲ့အခါမှာအဲ့ဒီဟာနဲ့ပတ်သက်ပြီးစိုးရင်စိတ်ကတော့နည်းနည်းများတော့ရှိရှိအခုကျတော့အဓိကတော့ Facebook ပေါ့နော် social media ရန်အားကောင်းလာတဲ့အခါကျတော့ကျွန်တော်ကဘယ်နေရာမှာဗာဖြစ်တယ်ဆိုတော့ကိုယ်တိုင်မတင်တော့မှတွေ့နေရတဲ့အခါကျတော့အဲ့ဒီဟာတွေအပေါ်မှာရောဘယ်လိုမြင်မိလဲရှိမယ်လို့ထင်တာပဲရုပ်ငယ်တချို့ကျတော့အဲဆိုတာပြောလို့မျိုးပဲဆိုတာပြောတဲ့စကားကိုပြန်ကောက်ရင်ကျွန်တော်ဟိုတရေပူးခံကက်ခံရတဲ့ကိစ္စရည်နဲ့ပတ်သက်ပြီးခါညတချို့ဗီဒီယိုလေးတွေမှာတွေ့ရခါကျရင်ဟိုတချို့ကြတော့လည်းတချို့အထက်လန်းဆရာတွေနဲ့ပေါ့နော်တွေ့ရခါကျတော့သူတို့ပြောတဲ့ဟာကြီးကျွန်တော်ကြည့်ဘူးလားကျတော့ဟိုမုံနင်းစိတ်ဘွားဖြစ်နေတာတဲ့မဟုတ်နင်းဘယ်သေးမှလည်းမပူဘယ်ဟိုဟာဒီဟာအဆောင်ဘာမှလည်းနင်းကိုပူးကပ်ပြီးဘာမှလုံးမနေဟုတ်နင်းစိတ်ဘွားဖြစ်နေတာနင်းစိတ်ကိုနင်းအေးစေးဖြစ်အောင်နေနေစိတ်ကိုနေအေးချမ်းပြောင်းနေအဲ့ဆိုပျောက်ပြီဆိုတော့အဲ့လိုမျိုးဟာမျိုးလည်းမြင်ဘူးလို့တကယ်ဟွာဖြစ်ပြီးအဲ့လိုချိန်လုံးနေနဲ့ထားတီးရဲ့အဲ့လိုတွေ့ဘူးကြာအဲ့လိုမျိုးဟာလည်းမြင်ဘူးတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတရေပုဂ္ဂခံရတဲ့လူတွေကိုပေါ့အဲ့လိုမျိုးသူများတွေထင်တယ်လို့မျိုးစိတ်ဝေဒနာတစ်ခုခုကြောင့်ဒါမှမဟုတ်စိတ်အစွဲတစ်ခုခုကြောင့်အဲ့လိုထားဖြစ်တယ်လို့ထင်တာကျွန်တော်ခုနပြောလို့ပေါ့ဝိဖြစ်တဲ့ချိန်လေလူတယောက်အားနေနေတဲ့ချိန်မှာသူစိတ်ကြောက်နေဖြစ်နိုင်ရယ်ကံရောက်နေဖြစ်နိုင်တယ်လေဘောတော့ဝင်ဘူးလားလေတကယ်ဖြစ်နိုင်တယ်ခါကျတော့ကစိတ်အားနေနေတဲ့အချိန်ပေါ့ခုနပြောအဲ့လိုအချိန်မျိုးမှာလည်းဒါဖြစ်နိုင်တာပဲအဲ့တော့ခုကိုဘာလို့ပြောမြဲတဲ့အစင်းနဲ့အားရှိနေအောင်လို့ကရင်းကြည့်ရအောင်တော့အဲ့လိုပဲတုံ့ပြန်တာ right ဟိုကျွန်တော်ကြတာအဲ့မှန်တယ်လူတစ်ကိုယ်လုံးကိုထိန်းနေတာတော့စိတ်ပေါ့ဘူးဟိုကိုဟိုအောင်မြင်လာတဲ့အချိန်ပေါ့နော်ကျွန်တော်တို့အောင်မြင်လာတဲ့အချိန်ကြာရှုံးလာတဲ့အချိန်ဒီဘက်ဖြစ်လာတဲ့အချိန်တွေမှာတော့ကိုယ့်ကိုအားလုံးအားမရဖြစ်ခဲ့တဲ့ကိုနဲ့သူသွားလာတဲ့ပတ်ဝန်းကျင်မှာကိုယ့်အဖတ်မလို့လို့ခံစားရတဲ့အချိန်မှာစိတ်ကအလိုလိုလေဒါလည်းကိုကိုယ်တိုင်မပြင်စင်ခဲ့လို့ဖြစ်လာတဲ့အကြောင်းအရာတွေဒါတော့နောက်ဆုံးတော့ပြစ်ချီတာကိုယ်မှပဲပြစ်ချီအဲ့တော့အဓိကတော့စိတ်ကိုစိတ်ကိုတော့ကိုတတ်ခံမှုကောင်းအောင်လုပ်ဖို့လေအရေးကြီးဟိုလက်ရှိဖြစ်နေတဲ့ဟိုအရာတစ်ခုကိုတော့လက်ခံနိုင်မှုလို့ပဲကျွန်တော်တော့အဲ့လိုပဲတချို့တွေကြတော့သူတို့ဖြစ်ချင်တဲ့ဟာကိုသူတို့ကိုယ်တိုင်ပြောလို့မရတဲ့အတွက်ဝင်ပုံကပ်ပြီးတော့ပြောရတယ်ပေါ့နော်ဆိုတော့အဲ့ဒီဟာမျိုးတွေအပေါ်မှာရောဘယ်လိုမြင်လဲရုံကြီးပါလေအဲ့မျိုးတွေဒါတွေကမကြာခဏကြားနေရတာပဲလေပတ်ဝန်းကျင်မှာဟိုလို့ခေါ်ပဲဖြစ်တတ်ပါလေယုံကြည်ပါရရကိုကကိုကတဆင့်ခံပြီးပြောခိုင်းတာပေါ့ကိုပြောချင်တဲ့အရာတွေဒါမျိုးတွေရှိတတ်ပါလေအဲ့ဒီကတော့မကြာခဏလည်းတွေ့ဘူးပါဟုတ်တယ်ဒါကတော့ဟိုဒါကတော့မှန်တယ်ဗျဆွဲလန်းကြီးလေးလူတယောက်ကဘယ်လိုမျိုးသူမိဘဖြစ်ဆုံးမဖြစ်မဲ့တားသမီးကိုစိတ်မချတာလို့ဘာလို့သူ့အောင်ရှိတာလို့ဟိုတချို့ကြတော့လေဒီအချိန်မှမင်းဒီအစားစာမစားနဲ့လို့စားရင်အဲ့လိုမျိုးဒါ तू ကကိုတင်ပြတာ तू မကြိုက်တာကို तू ပြဒါတွေကအပြင်တကယ်မှာတကယ်လက်တွေ့တကယ်ရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ယုံကြည်တတ်မှုရှိတယ်ဟုတ်ကဲ့ကျွန်တော်တို့ဒီပတ်ဝန်းကျင်မှာရှိလို့ရှိရင်ဘာပြောကျွန်တော်တို့ရဲ့ဒီစိတ်ပေါ့နော်စိတ်ကအဲ့လိုသိတယ်လीနော်ခံစားမှုတစ်ခုရှိတယ်ဥမာဟိုကြက်သေးနေထားတာကမျိုးတို့ဒါမှမဟုတ်လို့ရှိရင်လေဟိုငါ့ကိုတရားတော့ကြည့်နေတယ်ငါသိရယ်ဘယ်နေရာကြည့်နေမှာတော့မသိဘူးကိုလိုက်ရှာပြီးမှလည်းမတွေ့ဘူးကြာဆရာမတွေ့ဘူးဒါပေမဲ့ရှိတာတော့တည်နေနာမှာတော့ရှိတယ်ဒီကောဘယ်နေရာမှာရှိပြီးတော့ဘယ်နေရာမှာလို့ချောင်းနေမှာမသိဘူးဆိုတော့အဲ့လိုစိတ်ခံစားမှုမျိုးတွေတော့ဖြစ်လာအဲ့လိုအခုဆိုစသိန်းတွေပါထားွားတာတို့တချို့ဆိုတည်တာလေတည်တာသားကြီးကောင်းမွေးတွေပါထားွားတာပေါ့မဟုတ်ဗျကျွန်တော်ငငယ်တော့ကတော့ကိုကညက်ဘက်ဘလုံးမွေးကြည့်ပြီးပြန်လာပြီးဆို10နိုင်ဘောတော့ဆိုကိုတယောက်လည်းပြန်လာတယ်အဲ့ချိန်က10နိုင်ကျွန်တော်ခင်ငငယ်က1000ကျော်90000လောက်က
ဘာမှလည်းခင်မစားသေးဘူးဒီဘလုံးမဲတော့ရှစ်ပေစတော့သူများ ਈ မှတက်ကြည့်ပြန်လေကိုခလေးဆိုတော့အဲ့ဘေးရကို6လောက်ပြောအပြန်နဲ့နော်အဲ့ဘန္နာမင်းရအဲ့မိမကြီးကသေးရတာကိုအဲ့လိုတော့6တော့ကိုပြန်မဲဆိုရင်မထူးတော့ဘူးကိုဘုံသမားလေပြေ1 2 3ပြေဆိုပြေတာလက်ကိုမကြည့်ဘူးကိုယ်ကိုရောက်အောင်ပြေမင်းတို့အဲ့မင်းတို့ဘာမှမရှိဘူးသူကခလေးဆိုသူတို့6ပြစ်တာအဲ့ပြေမတွေ့လားညပြေမတွေ့မတွေ့ဘူးကြာလို့ကျွန်တော်တော့ပြေပြီးអော်ပြီးပြေးတာပဲအဲ့တခုပဲအေးကိုစောစောပြန်စီချင်တယ်ဟုတ်တယ်လူကြီးတွေကလည်းအဲ့တခုတော့အဲ့လူကြီးတွေလည်းကြင်အောင်ကောင်းအောင်နော်ဟောခလေးဆိုသူတို့ကတော့ဘာလဲလို့မဟုတ်ကိုယ်ချစ်လို့ပဲဖြစ်ဖြစ်เจ้าเมียวเจ้าซ่าไล่ตาวะだแม้กูว่าจ้ะรอไอ้หยาเนี่ยซ้วยว้าอยู่จี้ได้ทีเลยโชคคลีซูทรามาอีเป็ดตัวไปเลยซ้วยว้ากูบอกเลยโซอะเปยจี้จี้เนียนน่ะเนี่ยกูว่าดูไอ้เสกหลุๆเสกอ่ะหลุๆแล่นนี่ไปเลยเนาะญาเป็ดซูซ้วยว้าบอกเลยหมาวแม้ๆอีเนี่ยกูอ่ะเตี่ยวแท้ตั้วลาได้อาคาไม่ใช่ปิ๊ดรอบต่อไปชื่อเนี่ยเราด่าก็เนเบ็ดดิมาผิดตาญาอ่ะวะเนาะตั้วได้คาจ้ะรู้สึกอย่างเนี่ยไอ้เมียวก็เนี่ยผิดตั้วเองซ้วยว้าบอกเลยว่าดูเก๋เนี่ยลั้นปิดตาหารูလို့ဒါကမလို့လေရောက်လာပြီးတော့မေးတာပေါ့တော့အဲ့လိုမျိုးတွေရောအယုံကြည်ရှိလားကြောက်ဟိုလိုကိုယ်တိုင်ဒါမှမဟုတ်ကိုယ့်ရဲ့အတိုင်းဝိုင်းနဲ့မောကြုံမှုတွေတွေရှိလားမဟုတ်ဘူးလို့ပြောမယ်ဆိုရင်ကိုယ်ကိုယ်တိုင်သူတို့အဲ့လိုပြောခဲ့တော့အဲ့နားရောအဲ့ပင်ရောကကြည်တယ်ကြည်တယ်ကြည်တယ်မကြည်တယ်တက်တာကိုယ်မဲဘွားကနေပြမလားပေါ့အဲ့နားရောကအလိုလိုစိတ်ကောက်ကအလိုလိုချောက်ချောက်အဲ့ရမကြည်ရဘူးကျွန်တော်လေဟိုရုပ်ရှင်တချို့ရုပ်ရှင်တွေဘာတွေမှာဆိုလို့ရှိရင်လေအဲ့လိုကျွန်တော်တခါတည်းရရဟိုအစ်ဆွတ်တွေပါနဲ့ခီးတွေပါသွားလေအဲ့လိုမျိုးသွားတဲ့အခါကြာလို့ရှိရင်ရောရုပ်ရှင်ထဲမှာလို့မျိုးကိုကတစ်ခါလေးကြာလို့ရှိရင်ဟိုဗရင်မောက်ဘေးနားမှာမှာထိုင်နေတဲ့လူတွေပါရှိရလीနော်ကိုတိုင်လည်းအဲ့လိုဗရင်မောက်ဘေးနားမှာမှာရွေးထိုင်ပြီးအပြန်ရှူခင်းလေးကြည့်ပြီးသွားကျင်တာတော့ပါပဲရှိရနေဘက်ကျတော့ပြဿနာမရှိဘူးကွာညာဘက်တွေပါသွားတဲ့အခါကြာလို့ရှိရင်တော့ကားမပေါ်မှာပါတဲ့တစည်းလုံးကတော့အိတ်နေကိုကတော့မအိတ်နိုင်မိတ်တဲ့ဟာလည်းကျွန်တော်အဲ့လိုအပြင်အဲ့လိုငေးငေးမငေးရင်ကျွန်တော်အဲ့လိုရေမောင်းနဲ့တူတူကားကိုအရှိကြည့်ကြည့်ပြီးလိုက်တက်တာကိုကိုရောအဲ့လိုမျိုးကျွန်တော်စိတ်ထဲမှာတခါကြီးကျရင်ဘလို့အတွေ့မျိုးဖြစ်လဲဆိုတော့ကိုကတော့ဘေးကိုငေးနေချိန်ညမှာဘေးနာနေတော့အဲကားကြီးနဲ့တူတူရာသစ်လာဘေးနာနေလိုက်ပြီးတော့ကိုပြုံးကြတာတို့လက်ပြတာတို့စကားပြောတာတို့အဲ့လိုမျိုးဖြစ်မှာကျွန်တော်အရင်ကြောက်တာဗျာအထူးသဖြင့်အမြန်လမ်းမှာဆိုဟိုဖြစ်ရဆန်းနေရအများကြီးရှိတယ်လေအများကြီးအဲ့လိုမျိုးတွေကြုံလာမှာအဲ့လိုစိုးရင်စိတ်တွေပါကြီးရှိတာပါရှိလာပြီးတော့အဲ့လိုမျိုးတွေပါကြီးဖတ်ကနေငင်းလိုက်ရတော့ဘာမှမဟုတ်လေကိုကားစီးနေနေဗျာကိုငေးနေအချိန်ကျမှအဲ့လိုအဲ့ဒီရဲ့ပြောကတားနေရတို့လက်ပြရတော့ဗာအဲ့လိုမျိုးကြုံဘူးလားအဲ့လိုတော့ကိုကိုတိုင်းတော့မကြုံဘူးပေါ့နော်အဲ့လိုပေါ့အဲ့လို accident ဖြစ်လို့ဟိုသွားပြီးကိုကူညီပေးတာရောရှိခဲ့ဘူးလေအဲ့သူတွေကိုကျွန်တော်တို့တက်ပြောက်ဆုံးနေပဲကတ်ရတာပေါ့အဲ့မှာဖုန်ကြီးတရားဟောတော့နားထောင်တော့အဲ့လိုပေါ့ယုံကြည်တယ်အဲ့ဒါကြီးသူတို့မလွတ်မချွတ်တဲ့ဘဝကြီးလားအမြဲတမ်းရှိဟိုသူတို့အဲ့မနက်ဝီလီဝီလင်းပေါ့အဲ့လိုမနက်၄နိုင်ခွဲ၅နိုင်ကြီးကမောင်းဗတိထားသိချင်တယ်အဲ့လိုမျိုးအချိန်ဒီမှာသူတို့ရဲ့အချွတ်လွတ်လို့ဘုံကြီးခေါ်တာပေါ့လေအချွတ်လွတ်အချိန်ကြီးဆိုတော့အဲ့အချိန်မှာဝိညာဉ်အချင်းပြောင်းအချင်းပြောင်းဖြစ်တဲ့အချိန်ကိုကကိုဘက်ကကန်တရားနေနေတဲ့အချိန်ကြီးဟိုဆိုလိုတာအင်တာတိုက်ကြီးရှိရဓာတ်တိုက်ကြီးရှိရသူကဓာတ်တိုက်ကိုရှိကိုဝင်လို့မရလို့ရှင်ကိုကားပေါ်ကပါတဲ့ဟိုအားနေတဲ့သူသူကတဆင့်ဝင်ပြီးတော့မှဟိုကိုကားမောင်းကားပေါက်နေတဲ့သူဘယ်လိုခေါ်လဲဝင်ပြီးတော့စတီယာတိုင်းကိုအော်အဲ့ဝင်ပြီးတော့လုတ်လိုက်တာတော့အရှိကနေအဲ့လူဖြတ်ပြေးသွားတာကိုအဲ့မောင်းတဲ့သူကမတွေ့ဘူးအရှိကလူဖြတ်ပြေးသွားတာကိုမောင်းတဲ့သူကမတွေ့ဘူးအဲ့ဘေးကလူကတွေ့တော့ရှောင်းနေပြီးစတီယာတိုင်းကိုလှမ်းပြီးအဲ့လိုအဲ့မှာအကုန်လုံးအစီအစဉ်ဖြစ်လာအဲ့တော့ဘုန်းကြီးဟောတော့အမြန်တမ်းနေပါဆိုလဲကျွန်တော်မနေ့ဝီလီဝီလင်းကားမောင်းတဲ့အချိန်နေဆိုလဲဒါဒရစ်ထားပြီးတော့ဟိုမောင်းစီချင်တယ်ဗောနော်ပြောချင်တာကန်တရားဆိုမမြင်ရဘူးဟောဘာပြောအဲ့လိုအချိန်ကြီးကြော်ပြီးမောင်းရင်တော့ကောင်းလာမှာဟုတ်သူကစောင့်ကြည့်နေအောင်ချိန်လို့စောင့်ကြည့်နေမဟုတ်ကနစကားဖြတ်ပြောတာပါအဓိကအမြန်လမ်းသွားရဲဆိုတာကျွန်တော်အကြံပေးတာပါဒီကကိုတကယ်လို့အရေးကြီးတကယ်ရှိတယ်ဆိုရင်တော့ညာဘက်မပြတ်ဖြစ်မနေသွားမှာဟုတ်တကယ်တော့အဲ့အမြန်လမ်းသွားတဲ့ခါကျရင်တော့မနေ့မိုးလင်းသွားတာကောင်းစိတ်ဖြစ်တယ်လေနော်ကိုလည်းသွားရတယ်မြေခွင်းလည်းရှင်းတယ်ဘာလို့ညာဘက်ကတော့ဘာဖြစ်ဖြစ်ကိုကရေးကြီးသွားမယ်လိုရမယ်ဆိုရင်တော့သွားပါဗျာအဲ့ဒီအမြန်လမ်းသွားတာခီးသွားတာညာဘက်ကျတော့ဘာဖြစ်ဖြစ်အန္တရာယ်များတယ်လေသွားလေလမ်းခီးနေမောင်းရတဲ့လူမမြင်ရဘူးမမြင်ရတဲ့ခါကျဘီလုံးရှိရနေရပဲမမြင်ရကျွန်တော်တော့ဘီပဲဝင်ကြံပါတော့အဲ့ဘက်ခီးဒီပဲသွားမယ်ဆိုရင်လည်းမနေ့မော်နီ6နိုင်လာက6ခွဲအဲ့ဒါသွားတာကိုတို့အကောင်းဆုံးပါလေလို့ပြောချင်ခုနကိုသိန်းခုနပြောသလိုပေါ့ကျွန်တော်တခါကျအိမ်မတယောက်တခါကျအိမ်မတယောက်တည်းနေပြီလူချစ်လူချစ်နှစ်ချစ်ဆိုရင်တရားခွေနားထောင်နေကျွန်တော်နားထောင်နားထောင်ပြီးတော့အေးနားထောင်ရင်အေးမလုံးလေးမိတ်ပြီဆိုတော့အေးကိုပြင်းနာမှာကိုချီနေတာလားသိလားအဲ့ဒါတော့တကယ်ဖြစ်တာကျွန်တော်မီးရလည်းပြတ်နေတယ်
အဘေးနဲ့မှာဖုံးလေးချာအဲလူချစ်လူချစ်နတ်ချစ်ဆိုရင်အဲတရားဖုံးဖုံးတရားနားတော်ပြီးကျွန်တော်ဘေးနားမှာအဲတကယ်နှစ်ယောက်လောက်ကျွန်တော်မတရားကြည့်ကြည့်တယ်လို့လို့ပါလို့ကျွန်တော်အဲ့လိုမကြည့်အဲ့အကြံကျွန်တော်အတရားကိုခရပ်ပြန်ပေးတယ်ပြန်ပြီးကျွန်တော်ကြည့်ကြည့်အကြံမရှိတော့ပြန်ကျွန်တော်ပြန်ကြည့်ပြန်ဖွင့်သူကအဲ့လိုမျိုးသူကအဲ့တရားကိုစိတ်ကိုစိတ်ရောက်ဖြစ်နေတာလေအဲ့တရားကလည်းအနည်းဆုံး9ခွလောက်ကြာအဲကျွန်တော်အများအကန်နေပြီဆိုရင်အဲ့မပြောဘူးဆိုရင်အဲ့တော့အဲ့ဒါလေးဖွင့်ရင်ကျွန်တော်ဘေးနားမှာအဲ့ကျွန်တော်အဲ့လိုအဲ့မပြောလဲညားလေဆိုအဲ့အဲ့လိုမျိုးပေါ့နော်ကိုယ်ကလေးဘွားចောင်းသားဘွားမှာအဲ့လိုကိုယ့်ရဲ့ဆွေမျိုးသားချင်းတွေမှာဒါမှမဟုတ်အပေါင်းအသင်းတွေထဲမှာရောအဲ့လိုမတော်တဆတစ်ခုခုចောင်းပဲဖြစ်ဖြစ်ဒါမှမဟုတ်လူကြီးယောဂចောင်းနေပဲဖြစ်ဖြစ်အဲ့လိုမတော်တဆဆုံးမသွားတဲ့သူတွေရောစိတ်မချလို့ပဲဖြစ်ဖြစ်မချွတ်မလွတ်လို့ပဲဖြစ်ကိုယ်လာနှုတ်ဆက်တာတို့ဒါမှမဟုတ်တစ်ခုခုပေါ့နော်သူတို့ဖြစ်ချင်တဲ့အရာတွေကိုလာပြီးတော့အကူညီတောင်းပြီးတော့မှားတာတို့အဲ့လောက်ခိုင်းတာတို့အဲ့လိုမျိုးတော့ကြုံဘူးအဲ့လိုတော့မကြုံဘူးတည်းကိုတိုင်းတော့ပေါ့နော်တခြားသူပြောတယ်တော့ကြားတာပေါ့ဟုတ်ဟိုကျွန်တော်ငယ်ငယ်တော့ကကြားတော့အဲ့မှာအဲ့လိုလူကြီးတရားပေါ့လို့လို့သုံးပါသွားတယ်ပေါ့ဟို body ကချက်ချင်းမတည်ဘူးလေဗျာအဲ့အင်ရှိမအောင်ထားထားအရင်တော့ဆို9ရက်လာမေးနော်ခုနေတည်းနေရပေါ့ဟိုက body လာမတည်ဘူးချက်ရတော့မလာတော့အဲ့မှာလူမရှိရင်ကျွန်တော်တို့ကဟိုငယ်ငယ်လေးဆိုတော့ဟိုဖိရိတ်ဆောက်ရတာဒီမှာအဲ့ဒါတို့ကျန်တဲ့ချိန်ဘာမှဖြစ်သေးဘူးစနစ်ခွဲတနိုင်လောက်ဆိုရင်ခင်ဗျရေတို့ရိုက်နေတာပဲစစ်ကကြောက်ချမ်းအဲ့ဒါအတိတယောက်ဆိုခင်ဗျကို့အဖွားဆုံးတဲ့ခါကျတော့အရှိမလို့ခေါင်းနဲ့ဘာညာထားအဲ့ဒီစီမံယူရလားယူရင်ဘဘဘလောက်ပေးမယ်ပေါ့အဲ့လိုဒီစားဘာလဲကလေးပေါ်တယ်မသိဘူးယူပစရရင်ပြီးတော့ယူတာပဲအမှန်တော့လေတကယ်ရှိလားဆိုတော့လေရှိကောင်းကြီးအဲ့လိုကြီးကျွန်တော်တို့ငငယ်တော့ကအဲ့လိုကြီးထားတာဟုတ်အဲ့တော့ဘဘထားတာတို့ဘာလို့ကမရှိဘူးလေအဲ့လိုမျိုးတော့အဲ့လိုနီးကကတော့နေဘူးလေအယုံထဲမဲ့ဝင်နေလားအဲ့လိုမျိုးတော့ကြုံခဲ့ဘူးလေကြောက်တာတော့တကယ်ကြောက်တတ်တယ်နောက်တော့ကိုမမြင်ရတဲ့အရာတွေကကြောက်ရမှာကိုမမြင်ရတဲ့အရာတခုကတော့ကြောက်အဲ့ဒါယူကိုကတင်းငါငါမကြောက်ပါဘူးလို့မပြောနဲ့တယောက်တည်းလှုပ်ပေးကြည့်လိုက်ကြောက်ကိုကြောက်တာဒါလူတိုင်းပဲလူကမကြောက်ဘူးလားပြောတာလုံးနဲ့မြင်ကြောက်တာဟိုပြီးတော့လေနောက်တစ်ခုရှိသေးရဲ့ကျွန်တော်ထားပါတော့ကိုရဲ့အတိမိတ်ဆွေစေမသားချင်းနဲ့တယောက်ဆုံးမသွားလို့သူ့ live ပို့တဲ့ချိန်ညာအပြန်ညာဟာကားထဲမှာလေးပြားလေးပါလာတယ်လို့ဟိုအင်းကြီးမှလာနားတယ်လို့ပြောဆိုလို့ရှိရင်ဟာငါဒီငါရဲ့အပေါင်းသင်းပတ်သက်သူပါပေါ့နော်သူငါ့ကိုလာနှုတ်ဆက်တယ်အဲ့လိုမျိုးတွေပါရောကြုံဘူးလားအဲ့လိုတော့မကြုံဘူးပေါ့တခြားဘူးလေနော်သူများတွေပြောတာတခြားဘူးဒါပေမဲ့အဲ့ကျွန်တော်တို့ live ဘုန်းနောက်ပိုင်းဟိုအတူပါ live ပို့တယ်ပေါ့အဲ့စာတိုင်းတွေ့ရင်တော့လို့လို့ဟောငါရောတနေ့ဒီနေရာကိုလာမှာပါလားဆိုတော့အတိမျိုးတော့အဲ့ပတ်ဝန်းကျင်လောက်မှာတော့ရှိလောက်တယ်ကြော်ဝိုင်းတော့မေ့သွားတော့ပေါ့အဲ့လိုဟိုနိုင်လိုက်ပူတဲ့ခါကျရင်တော့ဟိုရေးရတဲ့စာတန်းကြောက်စရာကောင်းတယ်လေနော်တနေ့ရောငါရောဒီလိုဖြစ်နေရင်ငါလူတွေအများကြီးလာပါမလားဆိုတော့အဲအဲ့လိုအတွင်းမျိုးတော့ရှိတယ်အဲ့လိုရောင်းရင်နော်ဟိုအဲ့ဆိုတော့ပြောလို့ကျွန်တော်တို့တွေကအဲ့လိုကိုလဲတစ်ချိန်ကျရင်ဒီလိုမျိုးဖြစ်မှာပဲကျုံမှာပဲဖြစ်မှာပဲဆိုတော့အဲလူတွေကသုံးမသွားလို့ရှိရင်ဝိညာဉ်ကျွန်တော်သိတာပဲကြာနော်အဲဝိညာဉ်အရင်ဖြစ်တယ်ပြီးတော့မှကိုယ့်ရဲ့ကောင်းခြင်းဆိုးခြင်းပေါ်မူတည်ပြီးတော့ဟိုဘုံဘုံတွားတဲ့နေရာကြီးกว่าတော့ဗောနော်ဆိုတော့ငါလဲကြရင်ရောအစသွားပို့တာမပို့တာလူစီတာမစီတာတော့သူကုသင်းနေတုံနေတော့မယ်ကောင်းချင်းဆိုချင်းနဲ့မူတည်ပြီးတော့ငါရောအဲ့လိုသူများတကာတွေလိုမျိုးအဲ့လိုဘယ်သွားမှမသိဘူးလမ်းပေါ်မှာလေလွင့်နေမှာစိုးတယ်တို့ပါအဲ့လိုမျိုးအတွေးမျိုးဝင်ဘူးလားမှန်လေလीအဲ့ဒါကြောင့်လဲကောင်းမှုကုသိုလ်ကြီးအလူဒါနာတွေများများလုပ်ခိုင်းတာဗောဒီဒီလိုအလူဒနာတွေများများလုပ်ထားမှာကိုကနေရာတနေရာရမှာဒီလိုအလူဒနာတွေဟိုမဖြစ်တာဘူးဆိုရင်ထက်ခဲမယ်လေအဲကြောင့်ဟိုဖရာတရားနဲ့အလူဒနာတွေများများလုပ်ခိုင်းတော့လူကြီးတယ်ကျွန်တော်ရဲ့ဒီ scale drop စီစဉ်လေးမှာလဲအဲကြုံခဲ့ဘူးတဲ့အတိတဲ့ဘုဒ္ဓတာလေးကိုလာရောက်ပြီးတော့ဝေမျှပြီးတော့လဲကျေးဇူးအများကြီးတင်တယ်ပြီးတော့ကိုအောင်ရဲ့ပရိသတ်တွေကိုဝိုက်စကပရိသတ်တွေဟောထက်ဆင့်အဲထပ်ပြီးပြောချင်တာလေးတွေအဲရှိလို့ရှိရင်ပရိသတ်ကိုပြောပြပြပေါ့ကျေးဇူးတင်ပါတယ်အခုလိုကြည်နေတဲ့ပရိသတ်တွေအကုန်လုံးဒီနေရာကနေကျေးဇူးများကြီးတင်ပါတယ်ကျွန်တော်ကတော့ဒီ season ကိုဖျက်ချပေးတဲ့ကျွန်တော်ကိုကိုရဲထွက်သွားပြီးတွေ့ဆုံရတဲ့ကိုတိန်လင်းစိုးရောကျွန်တော်ကိုကိုအောင်ရောကိုကမောင်လေးရောကျွန်တော်ဒီလိုတွေ့ရတာဝမ်းသာပါဒီ season ကိုကြည့်ရှုပေးပါလို့ကျွန်တော်အနေနဲ့တောင်းဆိုချင်ပါတယ်ဗျဟုတ်ကဲ့အားလုံးအမားလေးပါခင်လေခွင့်လုပ်ပေးပါအမားတော့မပါပါဘူးဒါကကျွန်တော်တို့ကပို့ပါပါပဲဟိုပြောရတဲ့အစီအစဉ်ဖြစ်တဲ့အတွက်အဲဘာပြောဟိုသိရတဲ့ဘုဒ္ဓရာတွေကိုပြီးတော့ကျွန်တော်မေးသမ ्या တွေကိုအဲ့လိုလိုက်ပြီးတော့ပြန်ပြောပေးတာပဲကျွန်တော်လည်း
ကိုတရားဖလုံးကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ scale တော့အစီအစဉ်လေးမှာလာရောက်ပြီးတော့အားဖြည့်ပြီးတယ်ဒီကအကိုနှစ်ယောက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကို aside design မမတ်နဲ့ကြီးစုအားပေးနေတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျွန်တော်တို့အစီအစဉ်လေးကနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ရဲ့ scale တော့အစီအစဉ်လေးကိုဒီနေရာမှာပဲခေတ္တခဏရန်နာပြီးတော့နောက်ထပ်အစီအစဉ်တွေမှာကျွန်တော်တို့အတူတူနောက်ထပ်ဘယ်သူတွေကဒီ scale တော့နဲ့ပတ်သက်ပြီးတော့ပါဝင်ဆွေးနွေးသွားမယ်ဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါခင်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ